စတော့ SAI cosmetic အတွက်ပေါ့နော် eye shadow ထွက်တော့အကြောင်းညာလေးတစ်ခေါက်ရိုက်ဖြစ်ဖူးတယ်ပေါ့အဲအဲ့ဒါပြီးတော့ဟို SAI က team အဖွဲ့သားတွေနဲ့လည်းရင်းနှီးပြီးတော့ဒီအခွေလေးထွက်ခံနေမှာဒီလိုသချင်းလေးရိုက်เสียရှိတယ်ကိုစန်းကနေပြီးတော့ပြောတယ်အဲ့ဒါလေးလုပ်ကြည့်ခြင်းလားပေါ့နော်အဲ့လိုမျိုးရဲ့အခါမှာရိုက်ကူးဖြစ်တာပါလုပ်တဲ့ဒီအစီအစဉ်ကမင်းသမီးတယောက်အနေနဲ့မဟုတ်ဘဲနဲ့တက္ကသိုလ်ရဲ့ queen တယောက်အနေနဲ့အကြောင်းသူတယောက်အနေနဲ့ကိုစားပြုပါဝင်ရမယ်ဆိုတဲ့အတွက်ပို့ပြီးတော့ရွေးချယ်ပြခဲ့ရပါညီမဟိုပုံမှန်အားဖြင့်တော့ဓာတ်ပုံရိုက်တာဝါသနာပါတဲ့အတွက်ဓာတ်ပုံလေးရိုက်ဖြစ်တယ်ပေါ့နော်အဲ့လိုမျိုး item တွေကြီးပဲ item တွေလောက်တာကြတော့တိတ်ပြီးတော့ဟိုမလုံလုံနေကြမဟုတ်တော့အဲ့ဒါလေးတော့နည်းနည်းခက်ခဲပါတယ်အဲ့ SCI cosmetic ရိုက်တော့လည်းညီမတို့ဟိုတချင်းလေးနဲ့နောက်ဟိုလိုက်ပြီးတော့ရိုက်ရမယ်ဆိုတော့အဲ့အတွက်လည်းနည်းနည်းတော့ခက်ခဲတယ်ဒါပေမဲ့ director ရရောတင်ပြတာကြောင့်နည်းနည်းတော့အဆင်ပြေပါတယ်ကိုဆိုင်ကဘယ်လိုအားသာချက်ရှိလဲဆိုတော့သူအလုပ်လုပ်လို့ရှိရင်အရန်အားထည့်ပြီးတော့ဒီထဲမှာအရန်စိတ်နှစ်ပြီးလုပ်တယ်ပေါ့နော်သူအလုပ်ဆိုရင်သူအကောင်းဆုံးပဲဖြစ်စေချင်တယ်အကောင်းဆုံးစူးစမ်းပြီးလုပ်တာတွေ့ရတယ်နောက်ပြီးတော့အာကြိုက်ကွဲမှာရောလူတွေအားလုံးနဲ့သူကအဆင်ပြေအောင်အကုန်လုံးကိုအဆင်ပြေအောင်သူကစီစဉ်ပြီးတော့နေရတယ်တွေ့ရတယ်ဟုတ်ငယ်ငယ်တော့ကတော့သူတချင်းတွေကိုသဘောကျခဲ့ပါတယ်ဟုတ်အဆင်ပြေတဲ့အပိုင်းနေရှိသူခက်ခဲတာတွေလည်းရှိတာပေါ့နော်ဟိုနည်းနည်းပေါ့ပေါ့ပါပါလုံးလို့ရတဲ့ဟာတွေကြတော့လွယ်ပါတယ်ဒါပေမဲ့ဟိုဘယ်လိုပြောရမလဲနည်းနည်းmove လေးထည့်ပြီးတော့ and all လိုက်ရတာတို့ဘာလို့ဆိုတော့နည်းနည်းတော့ခက်ခဲပါတယ်ဒါပေမဲ့စစချင်းလောက်တာဆိုတော့ဗောနော်ဒါပေမဲ့ director ကလည်းတင်ပြပေးတယ်ဒီလိုလေးလှမ်းလိုက်ပါဒီလိုလေးဖြစ်လိုက်ပါဆိုတော့နောက်ဆုံးတော့အဆင်ပြေသွားခဲ့ပါတယ်ဟုတ်တော်တော်တော့ကွဲပြားတာဗောနော်ဒါပေမဲ့ဒီထဲကိုသွားကြည့်တော့လည်းပျော်စရာတော့ကောင်းပါတယ်ဟိုတချို့စိတ်ညစ်စရာလေးတွေလည်းရှိကောင်းရှိမှာဗောနော်နည်းနည်းတော့မြင်တော့မြင်လိုက်ပါတယ်ဒါပေမဲ့အကူကညီမအများကြီးမလုပ်ဖြစ်သေးဘူးဆိုတဲ့အခါကျတော့ဟိုပြောစရာကောင်းတာလေးတွေတွေ့ခဲ့ပါတယ်အဲသူကအဲ့လိုမျိုးလုံးဝမရှိဘူးသူကဟိုညိုပေါ့ညီမရဲ့အဲ့လိုပြောစရာအကူတယောက်လိုပဲသူကတော့တင်ပြပြီးရယ်ပြောပြပြီးရယ်ဟိုဘာလေးတွေလုံးတင်နေဘာလေးတွေမလုံးတင်ဘူးအဲ့လိုမျိုးလေးတွေပြောပြရယ်ဟိုဒလွားတွေမလုံးပါဘူးဒါတွေမလုံးပါဘူးလို့ချုပ်ကန်ထားမျိုးကလည်းမရှိဘူးအတင်းတက်ပြောတာမျိုးလည်းမရှိပါဘူးဟုတ်ဒီထမိန်လေးကနာဂတိုင်းရင်သားပစိုးလေးဖြစ်သွားတယ်ပေါ့အဲအဲ့ဒါကလည်းညီမတို့နာဂတိုင်းရင်သားဘက်ကညီမတို့ပြောရတဲ့အခါကျမှညီမတို့တိလိုက်ရတာဖြစ်ပါတယ်ဒီထမိန်ကလည်းညီမကဒီပိဆာလေးကိုလက်ဆောင်ရတယ်လက်ဆောင်ရပြီးတော့ကိုပါကိုချုပ်ထားတယ်ချုပ်ထားပြီးတော့ကြောင်းသွားရင်ပို့ဆိုကြောင်းသွားရင်ဝတ်သွားလာဖို့ဆိုပြီးချုပ်ထားတာပေါ့နော်အဲ့ဒါကမှဟို MTV လေးရိုက်မယ်ဆိုတော့ညီမအဝတ်စားစီစဉ်တဲ့အခါမှယူသုံးလိုက်တယ်သဘောကျပြီးတော့ဒီဟာကိုနာဂတိုင်းရင်သားပစိုးပါလို့ရောအော်ဘယ်လိုမှအညီမတို့မတိပြစ်ခဲ့ဘူးပေါ့နော်အဲ့လိုမျိုးပြောပြလိုက်တဲ့အခါမှာတိလိုက်ရတဲ့အခါမှာစိတ်တော့မကောင်းဘူးပေါ့ညီမတို့ MTV ကနေပြီးတော့အဲ့လိုမျိုးအဆင်မပြေတာလေးတခုဖြစ်သွားတဲ့အတွက်အဲ့အတွက်နာဂတိုင်းရင်သားဒီကိုလည်းညီမတို့တောင်းပန်ထားပါတယ်သဘောကျလို့ဝတ်လိုက်မိတာပေါ့ဟိုပစိုးဆိုပြီးတော့မတိပဲဝတ်လိုက်မိတာဆိုတော့စိတ်တော့မကောင်းပါဘူးတောင်းနာဂတိုင်းရင်သားတွေကိုလည်းတောင်းပန်ထားပါတယ်သူတို့လည်းသူတို့တိုင်းရင်သားဝတ်စုံဆိုတော့တန်ဖိုးထားရအောင်နားလဲပါညီမတို့ကလည်းမတိပဲလုပ်လိုက်မိတာဆိုတော့လေဟုတ်အဲ့လိုတော့မရှိပါဘူး။ဟိုညီမတို့အလုပ်သဘောရပါဘောနော်။ဒီလိုဒီလိုလေးတော့ဖြစ်နေရယ်။ညီမတို့ဒီ MTV ရိုက်တုန်းကဟိုကိုဆိုင်အပြင်နောက်ထပ် Art Director အကိုကြီးနောက်ပါပါသေးတယ်။အဲ့ဒီအကိုကြီးအားလုံးကရောဒီလိုဒီလိုလေးတော့ဖြစ်သွားတယ်။အကုန်လုံးမတိလိုက်လို့ဖြစ်သွားတယ်။ဒီဟာလေးကိုတောင်းပန်ပြီးတော့ဒီကတ်လေးကိုပြန်ပြီးတော့ပြင်ဆင်ပေးလိုက်မယ်ဆိုတာမျိုးပြောတာပဲရှိပါတယ်။ဟုတ်ကဲ့ညီမတို့အဲ့ဒီကတ်ကိုပြန်ရိုက်ဖို့စီစဉ်ထားပါတယ်။စိတ်တော့မကောင်းဘူးဘောနော်။ကွာဘာပဲဖြစ်ဖြစ်ဘာပဲလှုပ်လှုပ်အကောင်းဘက်ကိုပဲမျောလင့်ထားတာဖြစ်တဲ့အတွက်ဒီလိုမျိုးကြုံတွေ့ရတဲ့အခါမှာစိတ်ထဲမှာနည်းနည်းကတိကောက်ဖြစ်သွားတာပေါ့ဘယ်လိုပြောစိတ်ကတိကောက်ဖြစ်သွားရကြောင်ဝမ်းနေတာပေါ့နော်ကိုအမားလုံးမိလိုက်ပြီလားဆိုတဲ့ဟာမျိုးလေးတော့ဖြစ်ပါတယ်ဒါပေမဲ့ဟိုတောင်းမန်နာကိုလက်ခံတဲ့အတွက်လည်းသူတို့ကျေးဇူးတင်ပါတယ်ဟိုပြေလည်သွားပြီဆိုတော့လေဒီ SC ဆိုင်ဆိုင်ကဆိုင်ဆိုင်ဆိုတဲ့အခွေထဲမှာဒီ music video လေးပါလာတဲ့အခါမှာအဲ့ဒီထမိန်လေးနဲ့ကက်မပါအောင်ပေါ့နော်ဒီကက်လေးကိုပဲဖြုတ်ချပြီးတော့နောက်တစ်ခုနဲ့အစားထိုးပြီးထည့်ထားမှာပါအာပြတော့လောက်ပြန်ရိုက်ဖြစ်မလဲတော့ညီမတို့မစီစဉ်ရသေးပါဘူးအနုပညာလောကရဲ့ကမဟုတ်ဖ ೇನೆ ဒီလိုမျိုးရုတ်တရက်ပေါ်လာတဲ့အခါမှာအလုံးချစ်ပြီးအပေးကြတဲ့ပရိသတ်တွေအလုံးကျေးဇူးတင်ပါတယ်အာရှေ့ဆက်ပြီးတော့ဟိုအနုပညာလောကရဲ့ကိုလုံးဝခြေစုံပြည့်ဝင်ဖို့တော့အစီအစဉ်မရှိဘူးပေါ့နော်ဒါပေမဲ့အခုညီမအကြောင်းမပြီးခင်ဘွဲမရခင်ဆက်ကြမှာတော့ဟိုဝါသနာပါတာဖြစ်တဲ့အတွက်ဓာတ်ပုံရိုက်တာလေးအဲ့လိုမျိုးဖိုတိုမော်ဒယ်ပေါ့နော်အဲ့လိုလုပ်ဖို့တော့အစီအစဉ်ရှိပါတယ်။ဘွဲရပြီးသွားရင်အခါကျတော့ညီမဆရာဝန်တယောက်အနေနဲ့ပဲရက်တည်ဖို့စဉ်းစားထားပါတယ်။